င်္ဂလာပါရှင့်နိုင်ငံတကာမြန်မာသတင်း PNI ရဲ့အော်တိုဝါလာ25ရဲ့အတန်လွင်အစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားတိသားတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစစ်တင်ဆက်ထားတာဖြစ်ပါတယ်နိုင်စင်မြန်မာစံတော်ချိန်ညနေ9:35မိနစ်ကနေ9:00ခွဲအထိ line 26မီတာ19.3မှဟက်စမာဖမ်းယူနှထုတ်နိုင်ပါတယ်ကျွန်မအာမီပါ တိနိဒရင်ွေတဲမှာတော့ကချင်လွတ်လပ်ရေးအဖွဲ့ခေါင်းဆောင်ဥက္ကဋ္ဌဘူတူကြီးမဗန္ဓကစစ်ကောင်စီကအုံချနေတယ်ပြည်သူစစ်တပ်ဖွဲ့တွေဝင်ချဖို့တိုက်တွန်းလိုက်ပါရေးချင်းကောက်ွယ်ရဲတပ်ဖွဲ့ထန်တလန်ရဲ့ပထမအတိန်ကြီးလာခံကိုထန်တလန်မြို့နယ်အတွင်းတနေရမှာသုံးရတာကျင်ပါခဲ့ပြီးချဲအမျိုးသားရေးကိုပိုင်ပြထန်းခွင့်ရရှိရေးအပအဝင်လူလာချက်သုံးချက်ကိုအတီးပြူတတ်မှတ်ခဲ့ပါရေးတည်င်းလွာရီတဲမှာတော့မုန်ပြင်းနဲ့တင်းသာရီတိုင်းက ထွက်ကုန်တစ်ခုဖြစ်တဲ့ဝအူတွေဒီနေ့မှာဈေးကောင်းမရတော့လို့တောင်းသူတွေဘလို့အခက်တွေ့နေကြရသလဲဆိုတာ ਨੇ စျေးကောက်စီရဲ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကဘာလို့ပါတီတချို့ကိုမပုံတင်ခြားပေးပြီးပါတီတချို့ကိုစိုင်းငံ့ထားရတာလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနေดูစိုင်းမင်းကနေတင်ဆက်ပြီးတော့မှာပါ စေကံစီကဖဲစီနှင့်တေဘီဒုစီအဖွဲ့တွင်မှပြည်သူတွေမပါဝင်ကြဖို့ယနေ့ကြာရောက်တဲ့63ရက်မြောက်ကကြင်လုလတ်ရဲ့ဖွဲ့ GIU နေ့မှဥက္ခဘူချုပ်ကြီးအန်ဘန်လာကပြောဆိုလိုက်ပါတယ်စိတ္တအနာတင်ပြီးတဲ့နောက်စေကံစီတတ်ကကကြင်မီနဲ့အဲမှရှိတဲ့ဂျေးရွာတွေအလိုက်လူထုကိုတောက်တိုင်အပြစ်လည်းနဲ့တတ်ဆင်ပေးပြီးဘီဒုစီလောက်ခိုင်းနေတာပါစေကံစီတောက်တိုင်အဖွဲ့လည်းနဲ့တတ်ဆင်ခံထားရတဲ့ဘီဒုစီတင်နဲ့ တာမန်ပီတူလူထုကြាយရန်သူတပွဲဖြစ်လာအောင်လှုပ်နေတယ်လို့ KIO ဥက္ကဋ္ဌပူချုပ်ကြီးအမ်ပန်လာရဲ့မှင်ခွန်ထုတ်ပြန်ချက်မှာသိရပါတယ်စစ်ကောင်စီတပ်ဟကချင်လူလ ாய் ရဲ့ဖွဲ့ KIO KIAA ကိုတိုက်ခိုက်ဖို့အတွက် B2 စစ်အင်အားများပြားလာအောင်တပ်ဆိုင်ရန်ဒေသအထိဒီမှာတရားဝင်နဲ့ဤလန်းတွင်လည်းလှုပ်ပိုင်ခွင့်နဲ့ခွင့်ပြုထားပြီးတော့လက်ရှိနိုင်ငံရေးပုံမှုရှုပ်ထွေးလာအောင်လှုပ်ဆောင်ပေးနေတာဖြစ်တယ်လို့ကချင်နိုင်ငံရေးလ िला ဆောင်ကြီးဒူတူကာ KNG ကိုသုံးသပ်ပြောဆိုပါရတယ် ချင်းခွက်ရည်တပ်ဖွဲ့ထန်တလန်ရပြထမအကျိန်ညီလာခံကိုထန်တလန်မြို့နယ်အတွင်းတနေရာမှာတုံရတာကျင်းပခဲ့ပြီးချင်းမျိုးသားရရဲကိုပိုင်ပြထမ်းခွင့်ရရှိရေးအပအဝင်လူလားချက်၃ချက်ကိုအတူပြုတက်မှတ်ခဲ့ကြောင်း CDF ထန်တလန်ကသတင်းထုတ်ပြန်ပါတယ်ဆက်အာနာရှင်စနေအမြင့်ပြတ်ချေမုံဖို့ချင်းမျိုးသားရရဲကိုပိုင်ပြထမ်းခွင့်ရရှိရေးနဲ့ Federal Democracy ပြည်ထောင်စုပြန်လည်တည်ထောင်ရန်ရည်အတွက် ဦးတီအကောင့်ထဲပေါ်သွားမယ်လို့စူပါရီတော်လန်ရေးကာလအတွင်းမှာပြည်သူတွေဘိတ်ကင်းလုံခြုံဖို့အထူးဦးစားပေးဆောင်ရွက်သွားမယ်လို့လည်းည िला ခန့်ကအဆုံးဖြတ်ခဲ့ပါဗျာ CDF တန်တလန်ရဲ့ရီမန်းချက်တွေဆက်လက်အကောင့်ထဲဖွင့်နိုင်ရေးအတွက်အင်ဒိုက်အတိုင်းတိုက်ပွဲဝင်နေဖို့ပြည်တွင်းပြည်ပကပြည်သူတွေဘဏ္ဍာရေးပိုင်းမှာပုံပြီးတော့ပတ်ဖို့ကုင္ညိပေးကြဖို့ကိုလည်းထပ်မံတိုက်တွန်းထားပါဗျာဒနေနိုင်တိုင်းဒိုင်နေတိုင်းကြီးတရက်6မြို့နယ်သေးရွာစင်နဲ့စစ်ကြောင်းထိုးနယ်နဲ့စစ်ကောင်စစ်တပ်ဟာဒီရခိုင်နယ်တွေကိုဝင်ရောက်မွေနောက်ပြီးတန်း ကိုရှိပစ္စည်းယူဆောင်မှုတွေဆက်တိုက်ကျွလွနေတယ်လို့ဒေရခန်တွေကတန်ရင်တိုင်းကိုပြောပါရဲ။ရာဆင်နဲ့စစ်ချောင်းထုံးဝင်နောက်နေတဲ့စစ်ကောင်စီတပ်ကပြီးခဲ့တဲ့အောက်တိုဘာနဲ့27ရက်နေ့မှာဒေရခါကွယ်ရေးပူးပေါင်းတပ်ဖွဲ့နဲ့တိုက်ပွဲဖြစ်ပွားပြီးတဲ့နောက်ဒေရခန်နေရင်တွေကိုဝင်ရောက်ဝင်နောက်ဖျက်ဆီးတာ တန်ဖ oh ိုးရှိတဲ့ပစ္စည်းတွေယူဆောင်သွားတာတွေလုံဆောင်နေတာပါဒရခန်တွေအစိုးရအော်တိုဘာ၂၀ရည်နှစ်ကနေ၂၄ရည်နှစ်ထိ၃ရည်အတွင်းစစ်ကောင်စီတဟကြေးရွာ၃ရွာရှိဒရခန်နေ90ဆက်မင်းကိုဝင်ရောက်မိန်နောက်ပြီးတန်ဖိုးရှိပစ္စည်းတွေယူဆောင်သွားတယ်လို့ဆိုပါတယ် ကရင်ပြည်နယ်ကွန်ကရစ်မြေနယ်အနီးမှာစစ်ကြောင်စီတပ်ကလေကြောင်းအုံပြုတိုက်ခိုက်နေတယ်လို့မြေပြင်သတင်းအင်းမြစ်တွေကပြောပါတယ်အော်တိုဘာလာ24ရက်နေ့မနက်ပိုင်းကစတင်ဖြစ်ပွားနေတဲ့နှစ်ဖက်တိုက်ပွဲအတွင်းမှာအထိနာနေတဲ့စစ်ကြောင်စီတပ်ကကွန်ကရစ်မြေအတွင်းမှာရှိတဲ့ဆင်ကုန်းရွာဘက်ကိုစစ်ကြောင်းထိုးဝင်ရောက်လွှားလာတာကြောင့်ကရင်မျိုးသားလူမျိုးရေးတပ်မတော် KNL PDF တော်လိုင်းရေးပူပေါင်းအင်အားစုတို့အကြမ်းမှာတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့ပါတယ် တိုက်ပွဲအတွင်းအထိနာနေတဲ့စစ်ကောင်စီတပ်ဟာလက်နက်ကြီးအပြင်လေကြောင်းအထုံးပြုတိုက်ခိုက်မှုတွေကိုဇက်တိုက်လုဆောင်နေတယ်လို့မြည်ပြမှာတိုက်ပွဲဝင်နေတဲ့တော်လှန်ရေးပူးပေါင်းတပ်ဖွဲ့ဝင်တွေကပြောပါရဲစစ်ကောင်စီတပ်ကလက်နက်ကြီးအပြင်လေကြောင်းပစ်ကူအထုံးပြုတိုက်ခိုက်နေတဲ့အတွေ့အက်တံတန်ကူး၊စင်ကုံစတဲ့အနီးဝင်းကျင်ရွာတွေကဒေသခံပြည်သူတွေလည်းထွက်ပြေးတိတ်ဆောင်နေကြရတယ်လို့ဆိုပါရဲ ထိုင်းနိုင်ငံကာယာยีလက်ခံထားတဲ့တောနိုကူစေရှောင်စခန်းကကိုဝွန်ဆောင်မိခင်တွေဟာအာဟာရရှိတဲ့အစားအစာတွေမစားတော့နိုင်တာကြောင့်အာဟာရချို့တဲ့နေတယ်လို့စေရှောင်စခန်းကြားမှရေးတာဝန်ရှိသူတို့ကပြောပါတယ် လစ္စည်းဂရင်းစိပေဒုက္ခတရေဂျုံတွေ့နေရတဲ့အခက်ခဲကသာနာယိက္ခာတေကဖြစ်ပြီးကလေးတငယ်တွေအာဟာရချူတဲ့တာတို့မိခင်အာဟာရချူတဲ့တာတို့ဂျုံတွေ့နေရတာဖြစ်ပြီးအလူရှင်တွေစေတနာရှင်တွေအနေနဲ့ဘေကန်ထောက်ပန်းဖို့မော်စိုးမြာကဂန္ဓာရီတိုင်းကိုပြောပါတယ်အဲ့ဒီစိပေရှောင်းစက္ကမကုဝံဆောင်မိခင်22ဦးထိရှိနေပြီးတဝက်ခန့်ဟာအာဟာရချူတယ်မူလက္ခဏာတွေတွေ့နေရတယ်လို့မော်စိုးမြာကဆက်ပြောပါတယ် ကွန်ဆောင်မိခင်တွေရဲ့လက်မောင်းကိုတိုင်းတာကြိတဲ့အခါတတ်မှတ်ထားတဲ့စံချိန်စံညွှန်းမပြည့်မီဘူးဆိုရင်အာဟာရချို့တဲ့တယ်လို့သိပညာအရတတ်မှတ်လို့ရတဲ့ပြင်မကျခဏမောပန်းနောနေတာတွေလည်းတွေးနေရတယ်လို့ဆိုပါတယ်အခုနောက်ဆင်ခေရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချိန်ည9:15မိနစ်ကနေ คนนายคว่อติ15นาทีจากทုံลื่นตัวมาဖြစ်ပါတယ်အခုဆက်ပြီးတော့တင်းထလွားတွေကိုတင်းဆက်ပြီးတော့มาဘာมุนปีเนี่ยเยี้ยမျိုးเนี่ยตนินตาฤတိုင်းดีดาจีเยีဖြူမျိုးเนี่ยมาวาอุอพ่นซีก็ တပိဒါကိုကြက်တထောင်းဝင်းကျင်မဲ့ပောက်စေးရှိနေတာကြောင့်စိုက်ပြိုးသူတွေတွက်ချေမကြိုက်ဘူးလို့ဆိုကြပါရဲ့ဝါဥစည်းကွက်နဲ့ပတ်သက်ប្រော်လွတ်လပ်သောမွန်တည်င်းအေဂျင်စီကမိတီစီကစူးစီးပြင်ဆက်ပေးသောမှာဖြစ်ပါရဲ့ပြီးခဲ့တဲ့သတင်ပါလာတတရပတ်လောက်ကဝါဥတွေကိုစတင်ဝယ်ယူနေပြီးဒီနေ့ဝါဥစည်းတွေဟာမနစ်ကတ်သက်ဈေးပေါချနေတယ်လို့ဝါဥအဝဲတိုင်းတူကပြောပါ ၎င်းရေးမတိရယ်မှုတွေကြောင့်တည်ယူဖို့ဆောင်ရဲ့အစစ်မပြေမှုတွေရှိနေပြီးဝိုင်ယမှုကြစင်ကဈေးနှုံးတွေကြစင်တော့တာဖြစ်နေတယ်လို့ဝါဥအဝယ်တိုင်းမှတ်စိုးစာကြီးကဆိုပါတယ်ငငယ်တဲ့မတ်ရဟုတ်ခွာမှုတီးလမ်းမဆက်တော်ရေးဈေးနှုံးမပါကြောင်းမကောင်းလို့ဆိုတော့အမအမြင်နဲ့ပြောရရင်လမ်းမဆက်တော်ရေးအစစ်မပြေလာတာကတကြောင်တည်ဆောင်ရမှအခွန်တွေများတာကတကြောင်နောက်ပြီးတော့အခုဆိုရင်ဂျပန်ကဝါဥကုမ္ပဏီတွေမဝယ်တော့ပဲနဲ့တရုတ်ကုမ္ပဏီတွေတဲက ကော်မတီတခုဟာပဲဝယ်ယူတာဖြစ်လို့သူတို့ဝယ်ချင်တဲ့ဈေးနဲ့ဝယ်လို့ရနိုင်တဲ့အတัวကြောင်ပဲထင်တာပေါ့လေမနှစ်ကဝယ်နေတာကော်မတီ၃လိခူတော်မှနှစ်မှာတော့တရုတ်တရုတ်တဲ့ဆိုတော့အဲ့ဒါကြောင့်ဈေးတွေကလည်းသူတို့တတ်မှတ်တဲ့လောက်ပဲပေါ့ကရက်မော်တော်ရန်းမသိငွေကဒ်လိုက်တိုက်ချောင်းကတိနေရမ်းပေါ့ပြီးခရက်နှစ်ကဝါဥအဖွေဈေးသပိတ္တာကို950ကျပ်ကနေ1800ကျပ်ထိဈေးရရှိခဲ့တယ်လို့သိရပါတယ် ဝါဥအပင်တွေကိုအ ਨੇ စုံအချင်၃နှစ်ယူကစိုက်ပြိုးရပြီ၃နှစ်ပြည့်ရင်အရွယ်စားပေါ်မှုတီးပြီအချင်သပိတာကနေ၃ပိတာသီရှိနေပြီမြဲဈေးကောင်းမရတာကြောင့်စိုက်ပြိုးသူတွေအနေနဲ့တွက်ချီမကြိုက်ဘူးလို့ဆိုပါတယ်လက်ရှိမှာတော့စိုက်ပြိုးရေလုပ်ငန်းကိုအသီးကလုက ାଇ နေတဲ့ဒေသခံတွေအနေနဲ့ဝါဥအပါဝင်အခြားခြံထော့သီးနှံတွေလည်းဝယ်လို့အကျစင်ပြီးဈေးကွက်မှာနေရာမရဘူးလို့စိုက်ပြိုးရေလုပ်ငန်းလုက ାଇ တူနိုင်ဆောင်ကဆိုပါတယ် น้ำหน ậu ก็ตวไกเสียางมาผสมเอกโลม่มมาบบกะยาวผสมดอกลมดิีเนี่หมาว่าอุเฉยง่ายเราย่างตาเป็นแม่สาวนี่ยอตัวเราไม่คามีบุว้าอุกันนี้ย่าลาเด็กดีกระโดดติชาดูเข้าใจเสีนาจางกันนันเจรเ่้าเดทเลมานา စနက်ခုတ်ပြန်တော့လေတဆီပိုးနဲ့လူငါစီရိုင်းနဲ့အများကြီးကောင်းနေတယ်။နောက်ပြီးကုန္တီတွေကလည်းဆီမကောင်းဝဲတောင်းမဝဲကြဘူး။ဝဲတဲ့နေရာချက်ပြန်တော့လေဆေးနေနေတော့ရောင်းလို့မကောင်းဘူး။အဲဒါကြောင့်ကုန္တီတွေမဲ့ပြီးကျွေးနေတော့မြေကြီးမှာဖလားနေတာကတိသားမပြစ်ထားတယ်။မကြိုက်တော့တိုင်းတော်မတိုင်းတာလို့ဖလားပေါ်မှာတော့အကဲဆယ်မှုမဆယ်မှုတော့မဟုတ်ဘူး။ ယေပြည်မြို့နယ်ဘက်ကထွက်တဲ့ဝါဥတွေကိုလည်းရေးမြို့ကိုတင်ပို့ရောင်းချပြီးအရိကအနေနဲ့သေတရုတ်နိုင်ငံကိုပြန်လည်တင်ပို့တာစားတော့ကုန်လူသုံးကုန်နဲ့အလတ်ကုန်တွေထုတ်လောက်ရမှာအသုံးပြကြရတယ်လို့ဆိုပါရယ်။မွန်ပြည်နယ်ရေးမြို့နယ်တနင်္သာရီတိုင်းဒေသကြီးရေးဖြူမြို့နယ်တွေမှာဒူရင်နနတ်မင်းကုန်နဲ့ကွန်တီစတဲ့ဥယင်ခြံလုပ်ငန်းတွေအပြင်ဝယ်မြူရေးလုပ်ငန်းတွေကိုလည်းအ திக သာလုပ်ကံလေးရှိတယ်လို့လည်းသိရပါရရှင်။ စကောင်စီကံပြည်တော်စုရွေးကောက်ပွဲကော်မရှင်စီမှပါတီဆက်လက်ရက်တိခွဲရှောက်ထားခဲ့တဲ့မွန်ညွန့်ရေးပါတီအပါအဝင်နိုင်ငံရေးပါတီတချို့ဟာပါတီမှတ်ပုံတင်ရရှိဖို့မျှော်တလင့်လင်းနဲ့စောင့်ဆာနေကြပါဗယ်မှတ်ပုံတင်ချမပေးသေးတာဟာနိုင်ငံရေးရည်ရွယ်ချက်ရှိနိုင်တဲ့ဆိုတဲ့သုံးသတ်ချက်တွေလည်းရှိနေပါတယ်။တန်လွင်ထိုင်းကခရစ်စတီနာကတင်ပြပေးဖို့ထားပါတယ်ရှင်။ပါတီမှတ်ပုံတင်မချပေးမှုအပေါ်ရခိုင်မျိုးသားပါတီဥက္ကဋ္ဌဦးသာထွန်းလှက သက်ကောင်စီဟာအင်အားကြီးတဲ့ပါတီတွေကိုမှတ်ပုံတင်ချမှတ်ပေးပဲရွေးချယ်ချက်တစ်ခုကလည်းလှုံ့ဆော်နေတာလို့တာလွင်တိုင်းကပြောပါသေးတယ်။အဲအရှိတဲ့ပါတီတွေအင်အားကြီးထွက်နိုင်တဲ့ပါတီတွေကိုရွေးချယ်ချက်တစ်ခုနဲ့စစ်စစ်မှုံးတယ်ကိုကြီးကြီးတဲ့တဲ့လှုံ့ဆော်နေတယ်လို့ကျွန်တော်ကအဲဒါကိုသုံးသပ်တယ်။ဒီပြဿနာကရွေးချယ်ချက်တစ်ခုရှိနေတယ်။အဲဒါကြောင့်ပါတီ ဒီလိုပဲဆမ်မံတဲ့ဒီနေ့ဒီနေ့သူငယ်တက်ပြီးလုံးဆောင်နေတာရှိတယ်ကျွန်တော်တို့အဲ့တော့ကျွန်တော်တို့ပြင်လိုက်ရတယ်ရခိုင်မျိုးသားပါတီဟာ၂၀၂၀ပြည့်နှစ်အထွေထွေရောက်ပွဲမှာရခိုင်ပြည်နယ်အပါအဝင်အခြားသောတိုင်းဒေသကြီးတွေပြည်နယ်တချို့မှာပြည်ထောင်စုအဆင့်ဝန်ရောက်ရှင်ပြန်ပြီးတနိုင်ငံလုံးအတိုင်းအတာအရစရုပ်ဓာအများဆုံးအနိုင်ရရှိခဲ့တာပါစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းစစ်ကောင်စီအဖွဲ့အစည်းအဖြစ်ပါတီကိုယ်စားလှယ်၂ဦးဆစ်လွတ်ခဲ့တဲ့မွန်ညိုရေးပါတီကတော့ ပါတီမှတ်ပုံတင်ကွင့်လနဲ့ချီကြာနေတဲ့အပေါ်ရွေးကောက်ပွဲကော်မရှင်ကိုမေးမြန်းမှုတွေရှိတယ်လို့ပါတီဘက်ကထုတ်ပြောထားပါဗျာစကောင်းစီဟာပါတီဆောင်ဒီမိုကရေစီအထွေထွေရွေးကောက်ပွဲကျင်းပဖို့နိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေကို2023ခုနှစ်ဇန်နဝါရီနှောင်းပိုင်းမှာပြင်လဲပြဋ္ဌာန်းခဲ့တာပါအဲ့ဒီဥပဒေကြောင့်ပါတီဆက်လက်ရှင်သန်ဖို့နဲ့မှတ်ပုံတင်ရရှိရေးအတွက်နိုင်ငံရေးပါတီ60ကျော်ဟာ ပါတီမှတ်ပုံတင်ခွင့်ရှောက်ထားခဲ့ပြီးပေမဲ့အဲ့ဒီတည်းမှာစက်ကောင်စီကကဏ္ဍရေးပါတီ38ပါတီကိုသာမှတ်ပုံတင်ပြုထားပါသေးတယ်။မှတ်ပုံတင်မရသေးတဲ့နိုင်ငံရေးပါတီတွေအဲဒီမှာပြီးခဲ့တဲ့2020အထွေထွေရွေးကောက်ပွဲမှာအနိုင်ရရှိခဲ့တဲ့တိုင်းရင်းသားနိုင်ငံရေးပါတီတွေဖြစ်တဲ့ရခိုင်မျိုးသားပါတီနဲ့မွန်ညိုရွေးပါတီတို့လည်းပါဝင်နေပါသေးတယ်။အဲ့ဒီနှစ်ပါတီဟာပြည်ထောင်စုတော်ဝမ်းစီယုံနဲ့နိုင်ငံရေးပါတီတွေဖြစ်ခဲ့ပြီးပေမဲ့ စက်ကောင်စီပြဋ္ဌာန်းထားတဲ့နိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေကြောင့်တဆင့်နိုင်တဲ့ပြည်နယ်အဆင့်မှာသာမှတ်ပုံတင်ခွင့်ရဖို့ကြိုးပမ်းခေတာဖြစ်ပါရည်။တစ်ဖက်မှာတော့မွန်ညိုရွေးပါတီဟာဩဂတ်လနောက်ပိုင်းမှာပြည်နယ်အခြေစိုက်မွန်တိုးတက်ရေးပါတီအမည်နဲ့ပြည်နယ်အဆင့်စီရင်မဲ့နိုင်ငံရေးပါတီအဖြစ်ရွေးကောက်ပွဲကော်မရှင်ထံပါတီတည်ထောင်ခွင့်လျှောက်ထားခေတာပါ။တာလွန်တိုင်းအနေနဲ့ ပါတီမှတ်ပုံတင်ွင့်မကြသေးတဲ့ကိစ္စနဲ့ပတ်သက်ပြီးမွန်ညိုရွေးပါတီပြောရေးဆိုခွင့်ရှိသူနိုင်တန်းရွှေထန်းတယ်လီဖုန်းနဲ့ဆက်သွယ်မေးမြန်းခဲ့ပြီးမဲအင်တာဗျူးဖြေဆိုဖို့ညှင်းဆိုခဲ့ပါတယ်။ဝါရင်နိုင်ရည်သမားဦးဖေတန်းကတော့ UEC အနေနဲ့လှုံထုံးလုံးနေအရာဘယ်အကမှပြည့်စုံမှုဆိုတော့ပုံစံမျိုးနဲ့တက်ဆိုင်ရာပါတီတွေကိုအကြောင်းကြားတင်ပြီးဒီလိုမှမဟုတ်ရင်စက်ကောင်စီရဲ့သဘောထားအပေါ်မူတည်ပြီးမှတ်ပုံတင်မချပေးတာလို့တုံ့သက်ပါတယ်။ ဒါလည်း यूसी ရဲ့သဘောတရားအမှားဆိုရင်တော့တထုတ်ထုတ်လို့ရရ၊တရားကတဲ့ချက်ကလိုသေးတယ်၊ပြန်ကမပြည့်စုံသေးဘူး။အဲဆိုတဲ့ပုံစံမျိုးနဲ့တက်ဆန်ရပါတီကိုအကြောင်းကြားတင်တာပေါ့နော်။ဒါကတော့လှုပ်ထုတ်လို့ရချက်ပဲ။ဒါကဟုတ်ပေမဲ့အဲနိုင်ငံရေးလက်နေတစ်ခုအနေနဲ့အဲအာအုံချက်မဲ့ဆိုရင်တော့ဒါစစ်ကောင်စီရဲ့ဒါရိုက်အဲဒီရော့ပွဲကော်မရှင်ဟာဒါရိုက်အော်စာနှုံးမှုကိုခံနေရတယ်။အဲဒီလိုရဲ့သဘောထားပုံမှာမကြည့်ဘူးတော့ ဒါမရှိပြီလို့ပဲကျွန်တော်ကတော့မှတ်ချက်ပြုရှင်ပါပဲ။လက်ရှိမှာရခိုင်မျိုးသားပါတီနဲ့မွန်ညိုရဲပါတီအပြင်88ကျောင်းသားကောင်းစားဟောင်းဥက္ကူကိုကြီးဥဆောင်နဲ့ပြည်သူပါတီကလည်းပါတီမှတ်ပုံတင်ခွင့်လျှောက်ထားတာ9လကျော်ကြာပြီမဲ့ရွေးကောက်ပွဲကော်မရှင်ကဤပါတီမှတ်ပုံတင်ခွင့်မပြုရသေးပါဘူး။ဒါပေမဲ့စကောက်စီခန့်ရွေးကောက်ပွဲကော်မရှင်ကတော့မှတ်ပုံတင်ခွင့်ပြုထားတဲ့နိုင်ငံရေးပါတီတွေကတင်ပြလာတဲ့ အမတ်ပါတီဝင်အင်အားစင်မှန်ကန်စေရေးပူးပေါင်းစီစဉ်မှုတွေကိုတက်ဆိုင်ရာတိုင်းနဲ့ပြည်နယ်အလိုက်ပါတီကူစလဲရီနဲ့လှုပ်ဆောင်နေရတယ်လို့သတင်းထုတ်ပြန်တာတွေရှိနေပါဗျ။တစ်ဖက်မှာတော့စစ်ကောင်စီကပြည်ထောင်စုရွေးကောက်ပွဲကော်မရှင်ဟာသူတို့အစ်စ်ပြထမ်းလိုက်တဲ့နိုင်ငံရေးပါတီဥပဒေအရပြန်လဲမှတ်ပုံတင်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ NLD ရှမ်းတိုင်းရင်းသားများဒီမိုကရေစီအဖွဲ့ချုပ် SNLD အပါအဝင်နိုင်ငံရေးပါတီ၄၀ကျော်ကိုပါတီဖြတ်သိမ်းထားတာပါ။ စစ်ကောင်စားပို့ချမှုကြီးမြင်းအွန်လိုင်းကတော့လာမယ့်နှစ်ပြည်ထုံးချုပ်တကောင်စင်းအောက်ယူပြီးမဲဆင်းလုံငန်းစင်တွေပြီးမှသာရွေးကောက်ပွဲလုပ်မယ်လို့ပြီးခဲ့တဲ့စက်တင်ဘာလတရက်နေ့မှာထုတ်ပြောထားပါရီးနိုင်ငံရေးခက်ခတ်တွေကတော့စစ်ပောင်းပိုကျဲလာတဲ့မြန်မာနိုင်ငံရေးဟာရွေးကောက်ပွဲကျင်းပဖို့အလံဝေးနေုံမှာဖြစ်သလိုနိုင်ငံရေးပါတီတွေကလည်းစစ်ကောင်စီရဲ့ထိန်းချုပ်ကန့်တန့်မှုတွေမှာဆက်လက်ရည်တည်ဖို့သာကြိုးပမ်းရမယ်အခြေအနေပဲရှိတယ်လို့တုံ့သက်ထားကြတာပါ ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။